One eternity later. Adventure volleyball biography. Biography เดี๋ยวจีจีมาต่อก็ biography สกายวะเนาะเดี๋ยวมาจะลองมาจีอาดีระหาส่วนยัง Man of Honor ดอมจีอาดีวะ IMDB 7.2สรมสูทนะจีกองมันบ่มาไหมကျွန်တော်တို့အညွန်လေးရေးထားပေးရောနော်ကျွန်တော်တို့ပြင်လို့မဖတ်တော့โอเคဒီမှာတော့မီဂါဒေါမီဂါဒေါနက်ဒီလိုမျိုးခဏစောင့်ပါဆိုရင်ခဏစောင့်နေလိုက်ပါโอเคလေးရရမနော်အဲ့လိုပေါ်လာပြီဆိုနေရမယ်โอเคဒါရရโอเคလူတော်တော်များများပြဿနာဒီမှာစတာဖြစ်ပါတယ်ပေါ်လဲဆိုတော့ဒီနေရာမှာကြော်ညာအရင်ဝင်တယ်လေအဲ့တော့ဒါတမ18 plus တွေပါရဝင်တာဒါမှအဲ့ဒါကိစ္စမရှိပါဘူး Okay download now ကိုနှိပ်ရင်ကြော်ညာတစ်ခုဝင်လာပါမယ်အဲ့ဒါတော့မဖွင့်ပါနဲ့နောက်တစ်ခေါက် download now ထပ်နှိပ်မယ်အဲ့ဆိုရင်လည်းကြော်ညာတစ်ခုဝင်လာပါအောင်မယ်ဒီမှာနှစ်ခေါက်ပေါ့နော်ဒါ download အစစ်မဟုတ်ပါဘူးငကိုနေရာပဲပြန်သွားပါအခုချိန်ကျမှ download now ဆိုရဲဆိုနှစ်ခေါက်ပေါ့နော်နှစ်ခေါက်ဟာအလကားအရာတက်အခုချိန်ကျမှအဲ့လိုမျိုးနှိပ်လိုက်ရင်တတိယချိန်ကျရင်တော်ဒီမှာပေါ်လာပါတယ်အောက်မှာ okay ဒါမျိုးပေါ်လာပြီဆိုဒါဇက်ကအစ်စ်ဖြစ်ပါတယ်ဒါတွေကအလကားတွေဒါတွေကဖြတ်ဒီမှာဇက်ကအစ်စ်ရပြီဆိုရင်ကျော်တဲ့နေ download တက်ရှာမယ်ဒီမှာ man of honor သူ download ဆွဲနေပြီဒါပေမဲ့ဒါနဲ့ download ဆွဲရင် auto download ဆွဲနေပြီဒါကတော့အခွေအတင်းမှာ software တွေပါ machine လေးရတယ်ဒါပေမဲ့ဒါက16 minute လောက်ကြာတယ်အလကားကြာတယ်ဗောနော်အဲ့ကျွန်တော် pass လုပ်တယ်ပြီးရင်ဒါကို copy link address လုပ်လိုက်တယ်ပြီးတော့ကျွန်တော်ခုနကတော့ download ဆွဲထားတဲ့ software ကိုထဲမှာတော့ paste လုပ်လိုက်မှာဗောနော် edit url ပြီး okay နေလိုက်ပါ next thing ဒီမှာ start downloadအစရင် okay ဒီမှာဆိုခဏလေးနဲ့ပြီးပါမယ်ဘာလို့လဲဆိုတော့အပိုင်းပိုင်းလေးတွေနဲ့ download ဆွဲလို့ပါဇက်ကားတစ်ခုလုံးကိုဖြည်းဖြည်းချင်းစီဆွဲရမှာပေါ့နော်အပိုင်းပိုင်းချင်းစီခွဲမှဆွဲရတော့အရင်မြန်ပါတယ်ဒီတစ်ခုကဒါ download ဆက်ဆွဲနေပြီနော် okay အခုကတော့စောင့်ရမှာပဲ a few moments laterတရာရပါပြီအခုက download ဆွဲပြီးပါပြီဗောနော် okay open တခါရ open လို့မှပြင်ကြည့်လို့လည်းရပါတယ် okay အဲ့တော့ကိုဒီမှာဘောနော် man of honor ဒီလိုမျိုး download ဆိုရင်ဘယ်တဲ့ကိုအရင်ဆုံးဝင်လဲဆိုရင် computer တွေက download ဆိုရင်နေရာကိုအရင်ဆုံးဝင်ပါတယ် computer နော် this pc ရဲ့ download ဆိုရင်နေရာမှာရှိပါတယ် download video ဘောနော်ဒါကျွန်တော်ဆွဲထားတဲ့ဇက်ကားတွေ okay ဒီတဲကဒီနေရာမှာဝင်နေဘောနော် video ဆိုရင်နေရာထဲမှာဝင်နေ man of honor ဘယ်ရောက်နေလဲthe man who know infinity tamo shit အခုကတွေ့တော့အော်ဒီမှာ man of honor 2000ခုနှစ်ပေါ့နော် mmsl အဲ့တော့တင်တို့ဖွင့်ကြည့်လို့ရပါပြီ god damn I've just been a couple of minutes is that he worked for god and I okay ဒါပါပဲ download ဆွဲရဆိုတော့လွယ်လွယ်လေးပါဒီအဆင်းဆင်းလောက်သွားရင်ရပြီပေါ့နော်ဒါပါပဲမေးချင်တာရှင်ကျွန်တော် comment မှာမေးထားပေးပါအားလုံးကျေးဇူးတင်ပါတယ်